အားလုံးပဲမင်္ဂလာပါသစ္စာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှမျှဝေပေးမှာကတော့ကိုယ့်ရဲ့ဖုန်း drive ကိုနံပါတ်ရေးတဲ့နေပေါ့နော်နံပါတ်ချိန်တဲ့နေနံပါတ်ပြောင်းတဲ့နေဒါမှမဟုတ်ရင်အမှတ်အသားတစ်ခုကိုရေးတဲ့နေအဲ့နေကိုကျွန်တော်ဒီနေ့မှမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်ဒီနည်းလေးကိုပြုလုပ်ထားခြင်းအပြင်ကိုယ့်ရဲ့ဖုန်းပျောက်သွားတဲ့အခါမှာကိုယ့်ရဲ့ဖုန်းကို reset မချသေးဘူးဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်းနံပါတ်ရှိတဲ့ဓာတ်ပုံတွေဖုန်းနံပါတ်တွေ software တွေကိုဖြတ်ထားပြီးမယ်ကိုယ့်ရဲ့ဖုန်း drive တွေဝင်ပြီးတော့ကိုယ့်ဖုန်းဟုတ်မဟုတ်ကိုကပြန်ဝင်ပြီးတော့စစ်ဆေးကြည့်လို့ရပါတယ်အဲ့ဒီခါမှာကိုရေးထားတဲ့နံပါတ်ပေါ့နော်ဒါမှမဟုတ်လို့ရှိရင် drive တွေမှာကိုချိန်ထားတဲ့အမှတ်အသားကိုရေးထားတဲ့စာပေါ့နော်အဲ့ဒါလေးကိုကြည့်ပြီးတော့ကိုယ့်ရဲ့ဖုန်းဟုတ်မဟုတ်ဆိုတာကိုလည်းပြန်ပြီးတော့စစ်ကြည့်လို့ရပါတယ်ဖုန်းကိုရဇမချသေးဘူးဆိုလို့ရှင်เนาะဒီနည်းလေးနဲ့ကျွန်တော်ကိုယ့်ရဲ့ဖုန်းဟောမဟုတ်ကိုစစ်ကြည့်လို့ရပါတယ်ကျွန်တော်နောက်တစ်နည်းကတော့ဖုန်းကိုရဇချလိုက်ပြီမဲ့လေကျွန်တော်ဒီ IMEI နံပါတ်ပေါ့เนาะအဲ့ဒီ IMEI နံပါတ်ကိုကျွန်တော်မှတ်ထားမယ်ဆိုရင်လည်းကိုယ့်ရဲ့ဖုန်းဟောမဟုတ်ကိုစစ်ကြည့်လို့ရပါတယ်ကျွန်တော်ဒီနေ့မှာတော့ drive name ပေါ့เนาะ drive name ပြောင်းတဲ့နည်းကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီနည်းပညာလေးကိုမစတင်ခင်ကျွန်တော် YouTube channel လေးကို subscribe လေးမနှိပ်ရသေးဘူးဆိုရင်အနည်းအောင် subscribe လေးကိုတစ်ချက်နှိပ်ထားပေးပါ subscribe လေးကိုနှိပ်ပြီးသွားပြီဆိုရင်တော့ဒီပညာအသစ်တွေနေနိုင်မှာသိရအောင်လို့ဒီဘက်ဘေးနားက noti ခေါင်းလောင်းလေးကိုပါတစ်ချက်နှိပ်ထားပေးပါဒါဆိုရင်တော့ဒီပညာလေးကိုစလိုက်ရအောင်ကျွန်တော်တို့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ဖုန်း drive ကိုကျွန်တော်တို့drive name change မှာဖြစ်တဲ့အတွက်ကျွန်တော်တို့ setting တွေကိုဝင်ရမှာဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတွေရဲ့ဖုန်းထဲမှာရှိတဲ့ဒီ setting တွေကိုတစ်ချက်ဝင်လိုက်ပါ။ setting တွေကိုဝင်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်တို့အပေါ်နှာကိုဆွတ်တင်လိုက်ပါ။ပေါ်နှာဆွတ်တင်ပြီးကျွန်တော်တို့ဒီနေရာမှာဖုန်းကတစ်လုံးနဲ့တစ်လုံးတူချင်မှတူပါလိမ့်မယ်။ဒါကြောင့်မို့ကျွန်တော်တို့ကဘယ်လိုသွားရမလဲဆိုတော့ဒီ above ဖုန်းပေါ့နော်။ above ဖုန်းတွေကိုသွားရမှာဖြစ်ပါတယ်။ကျွန်တော်ဖုန်းမှာတော့ above ဖုန်းကဒီနေရာမှာပေါ့နော်။ဒီနေရာမှာသူရှိနေတယ်။တချို့များသောအားဖြင့်ဖုန်းတွေကကျွန်တော်ဒီအောက်နာမှာပေါ့နော်အောက်နာမှာအပေါက်ဖုန်းဆိုတဲ့ဒါလေးပေါ့နော်ဒီစာတန်းလေးကဒီအောက်နာမှာရှိနေတတ်ပါတယ်ဒါမှမဟုတ်ရင်လည်းကျွန်တော်ဒီအပေါ်နာမှာလည်းရှိနေတတ်ပါတယ်ကျွန်တော်တို့ကသွားရမှာကဒီအပေါက်ဖုန်းဆိုတဲ့စာတန်းလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့နှိပ်ပြီးတော့အထဲကိုဝင်ရမှာဖြစ်ပါတယ်အပေါက်ဖုန်းတွေကိုကျွန်တော်တို့ဝင်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ drive name ဆိုတာရှိပါတယ်အဲ့ drive name ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါဘန်နေကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီလိုလေးပေါ်လာမယ်ပေါ့နော်အခုကျွန်တော်ရဲ့ဖုန်းက Oppo A7 ပေါ့နော် Oppo A7 ကိုကျွန်တော်တို့ကဒီနေရာမှာ Oppo A9 ဆိုပြီးတော့ကျွန်တော်တို့ရေးထည့်မယ်ဆိုရင်လည်းရပါတယ်ဒါမှမဟုတ်လို့ဒီနေရာမှာကျွန်တော်တို့က Oppo A10 ပေါ့နော် A10 ဆိုပြီးတော့ကျွန်တော်ရေးထည့်မယ်ဆိုရင်လည်းရေးထည့်လို့ရပါတယ်ဒီနေရာမှာဒီအခုလိုမျိုးမရေးဘဲနဲ့ကိုယ့်ရဲ့နာမည်ပေါ့နော်ကိုယ့်ရဲ့နာမည်တစ်ခုခုကိုကိုကဒီနေရာမှာရေးထည့်မယ်ဆိုရင်လည်းရေးထည့်လို့ရပါတယ်သစ္စာပေါ့နော်ဒီ Oppo နာမည်မရေးဘဲနဲ့ Oppo drive name မရေးဘဲနဲ့ကျော်တို့ကဒီကိုယ့်ရဲ့နာမည်လေးပေါ့နော်ကိုယ့်ရဲ့နာမည်လေးနဲ့ဒီနေရာမှာချိန်ပြီးတော့ရေးထည့်ထားမယ်ဆိုရင်လည်းရေးထည့်လို့ရပါတယ်ကျော်တို့ဒီနေရာမှာကိုယ်ကြိုက်နှစ်သက်ရာအမှတ်အသားပေါ့နော်ဒါမှမဟုတ်လို့ရှိရင်နာမည်ဒါမှမဟုတ်လို့ရှိရင်ဖုန်းပေါ့နော်ဖုန်းအမျိုးအစားတစ်ခုကိုဒီနေရာမှာရေးထည့်လိုက်ပေါ့နော်ရေးထည့်ပြီးွားလို့ရှိရင်ကျော်တို့ကဒီအောက်နာကဒီ keyboard ကဒီအမှန်ကြက်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးွားရင်တော့ကျွန်တော်တို့ဒီကဒီနေရာလေးပေါ့နော်အိတ်မြားလေးကိုနှိပ်ပြီးတော့ကျွန်တော်တို့အပြင်ကိုပြန်ထွက်လိုက်မယ်ဒါဆိုလို့ရှိရင်တော့ဒီမှာဒီဘောနာက drive name ဆိုတဲ့နေရာမှာ Oppo A7 ကနေပြီးတော့ဒီမှာကျွန်တော်ရဲ့နာမည်ပေါ့နော်တစ္ဆာဆိုတဲ့နာမည်လေးကဒီနေရာမှာပေါ်လာမှာဖြစ်ပါတယ်ဒီလောက်ဆိုရင်တော့ဖုန်း drive name ကိုချိန်တဲ့ဒီကိုကျွန်တော်ရဲ့မိတ်ဆွေများလွယ်တကူနဲ့ပြုလုပ်တတ်လိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်ရဲ့မိတ်ဆွေများအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ